ดูบีอะไรสวยตาติงงานสังหาโกลีลาจายาอ๋อยังสวยอุปมาทีนี้ติงงานสามารถที่ก้าวเชฟแลนด์ได้ดูต้องบล็อกแป้งอุ้งลิ้นและแป้งมือสวยงามมาบ้าแต่ถ้าเกิดตัวเอามาเกวนี่เลยอิลิตัวอยู่ไรบ้างสวรรค์จะคุ้มสวยไรบ้างสวรรค์จะคุ้มยาวไอ้เนาะไอ้สวรรค์เนี่ยยาวพี่ไหมที่ไปกับสวิสแปนเนี่ยขอไล่ไหมรู้จริงนะยาวเล็กคู่พี่ไล่หมดเนาะยาวเล็กคู่พี่บีบีนั่นเขาอุดรเจ็บบงสวยไหมไอ้อิลิตัวเอามาเกวนี่สตาร์ทวิวอยู่ไรเนาะอยู่ไปเจ็บบงสวยไหมเชื่อออเดอร์พี่สวยไรบ้างเจ็บเล็กคู่ยาวดีเจเล็กตัวเดียวเนี่ยเลี้ยงยืนในแถบพี่ไรไหมอันที่บอกเลยใหญ่เนาะดีเจเนี่ยดีสว่างหิ้มไหมหิ้มบูด้วยนักเอเยนต้องดีอบว่าไลน์เนี่ยมาลงตัวสแลชไลน์ดูสแลชินส์อายุนะแต่สแลบีเดอร์ฮาริหิ้มไหมสุดเลยตบบ่เนาะทีนี้กูสแลมอะไรบ้างที่มันทีนี้กูสแลมอะไรสแลมมาบีบหูบิวจีนะฮะเดียวบหูบิวจีนดีมาที่เชมมาหูเคลื่อนไหลนักกูรู้มีปงบัวเนาะอะไรฮะสุดท้ายบหูพี่ว่าบีดีบัวมาลาบีดีเจไลน์หิ้มไหมเนาะดีสว่างไอ้ตัวเนี่ยเจด้วยมาเจนต้องสนาอยู่แล้วจริงดีเจเลียที่บอกกูแต่นั้นดีนี่เราก็ยาวนั่นมาสนาอยู่ได้ไหมยาวไปถ้าเรียกดีเลดเดอร์เทปบล็อกเว้นซี่จริงมันจะเทปบล็อกเลยเลยที่บอกก็หาเรียกเลยเลยเนาะที่บอกกันไลน์ลีดนี่ดูยาวเลยแต่ส่วนเลดเดอร์เว้นว่าบีดีเจบงเลยดีรูมิวลีพี่ตัวไอ้บ่เนาะแต่ก็อุตส่าห์บ้านแบบว่าดังเกิดดูอยู่ไหมแต่ดังเกิดดูเนี่ยอุตส่าห์บ้านแบบลีดเอาเด็กคู่สวยเลยไหมแต่ดังเกิดดูเนี่ยบ้านลีดเอาเด็กคู่สวยเลยบีเนาะเอาการเลยแต่ขาลีดเอาเด็กคู่เทปบล็อกสวยเลยบ้างไหมอีรองนี่สวยเลยเนาะสตาร์ดูดีเอร์สเลชันดูอยู่บ้าบอกว่ามันลุยนู่นลุยท่าบุเนาะพี่เราเดาว่าสแลมมาเลยเดี๋ยวสแลมมาเลยสแลมมาเลยพี่เราเพราะฉะนั้นดีบอเจียนอยู่พิจารณาดีเอาเชียงเลยพิจารณาดีเลเวนเลยไปเจียนซีเจนะบุเนาะอะไรมีส่วนที่บอกว่าเชฟแลนด์เราดูอยู่บ้าเชฟแลนด์เราดูอยู่บีเนาะยูโน่ดีเชฟแลนด์เราตัวแต่งเลยสโลชินอะปองลักษณะดีขึ้นเลยเนาะคีย์บอร์ดกันเลยออแตนเลยบ้าไหมนกเล็กนะพี่ว่าเลยเนาะนกเล็กพี่ว่าเนาะพอตาพี่นุ่นไล่เมย์อปองเล็กพี่ว่าอปองสุราก็ตะคุณตะคุปองสัตว์อปองนกถ้าบุญดีตะคุณเรียนตะคุณพี่นุ่นถ้าบุญเนาะอุ้งนวดดีเอาไว้เรียนดูดินนกอุ้งนวดนกเชน่ะนกเชน่ะอตาพี่พี่บิดมาดีอะไรพี่สวยเลยที่มานกตัวไอ้เนาะที่เอาเก่าเลยอตาพี่ที่บ้านเลี้ยงสุนนกเลยอ๋อนกวายกุลมีเอาไว้เลี้ยบเจนอะไรเนาะแต่กาบอนเราตั้งแต่ดูอยู่ปะแต่ไงทุกคนมันดีบ้างนะอุตส่าห์เลี้ยงเราเลี้ยงกุศลเดี๋ยวมาปวดที่ไหนท่านเนี่ยมีอะไรมีอะไรสิ่งนี้ปวดเนี่ยมีอะไรที่คุ้มปวดนะเดี๋ยวพวกเราเรียนรู้ชินเนี่ยแล้วก็อุปเชื่อในจีบเราตัวมีอะไรปวดเนี่ยไอ้เรื่องมีอะไรอุตส่าห์สมัครใจลูกคนเลยไอ้เรื่องสมัครใจเลยมาปวดบุษรุษชินผิวเรวินผิวเรามาสมัครใจสุดละอเมริกาเนาะอเมริกาผิวจีเดี๋ยวมาสมัครใจดีมาปวดรอบเปลี่ยนเราผิวเรวินไหมไอ้สมัครใจมาอเมริกาเชื่อใจแต่อแมนจิกเล่บอลกูดีอแมนจิกเล่บอลนี่ละฮะดีเซียงลีบอลนะบอลดีเซียงลีเอายาวพยองยินเลยสุดโลชินเอ็ดดิเทอวินเอ็ดดิเทอเนี่ยฟรีฟาร์เนอร์แถวมันเนาะฟรีฟาร์เนอร์เอวินไหมฟรีฟาร์เนอร์เนี่ยแบบว่ามาสมัครไก่สวยชินเนาะไอสมัครไก่กูจะเช็คเลยบ้ามาสมัครไก่พยองเลยเนาะดีเซียงสาวสิอันยาวพยองยินอันยาวอยู่ได้บ่เนาะกูกินเลยมาไอยาวพยองแบบบอลเนาะแกดีบอลนี่แบบลีเราคู่เอาเลยบ้าไหมมาลีเราคู่เอาเลยดีเอาอันนี้ยาวไปเลยอันนี้เอาไปเลยไหมทีนี้กูจะรอเสร็จชิ้นตู้เนี่ยเสร็จมาเลยไหมดีอันนั้นดีใช้ปูนี่เลยอันนี้ปูนี่ใช้อยู่นอกทบิจินะนอกบทว่ากูน่าจะอะไรไหมเชฟแลนด์ได้ดูยืมไหมยืมแบบดีบ่มากี่บ่กันออดานนี่ออดานนี่อันนั้นพี่ตัวจิมาเดสุดเช็คเลยบ้าอันนั้นคลิปพี่ไว้เนาะเสร็จชิ้นตู้ยืมไหมลุ้นอันนี้มาเช็คมาคุกเลยไล่คลิปบีเลยกับมาดูมาสวยจีเลยอ๋อกูรู้ยาวเนี่ยตัดตะกัวไว้เนาะคอนโทรลเจสุดตุนการนกูได้เบียดทำไหมดีอะไรโอ้สิโนะอันนั้นยาวยิ่งมาโลจิ้งอู้นั่นเนี่ยยาวเลยช่อจิ้งช่อจิ้งเนี่ยตัววินโดเรียวเองไหมวินโดเรียเอามา transparency สวยชีไอ transparency ตัวเช็คเลยมาครู transparency บ่าวพอเลยมั้งทีนี้ที่ยาอยากให้น้องสุดเราเนี่ยช่อเลยโอ้ดีนี่เราเลยสวยโอเคพี่วันเราเลยสังหาเราสวยแต่ยาวไปตัวลุ้นเนี่ยมันเช็คเลยจิ้งกูได้เลยพี่วันเนาะครูเราสิโนะเลี้ยงเราเลยทุกทัพเลยมาดีระดังเกิดด้วยเอามากวนเราระดังเกิดดูดีอยู่ได้ไหมเนาะเราระดังเกิดดูดีเนี่ยตะคูสวยเลยมั้ยดูบงเลยยาเอาละตะไงระดังแกดูเนาะตัวออกก็นี่เลยพี่ยอตะคาอุซินรู้ระดังแกตู้ยูยูเล่นเนี่ยแทบละบงเลยตะบงแทสวยเลยมั้ยดีบงเล่นน่ะบงหญิมั้ยหญิบ่ด้วยคุณน่ะได้มั้ยนักคูสลงสแลมแมตะคูบโหสุดดิอปออกดิโลหญิไล่จังมาดีใจเลยหญิพี่ซาผิดวะเนาะด
ทีนั้นกูต้องสละเว้นนี่แหละสละเว้นนี่จะดีด้วยเนี่ยดีอะเจลี่อะอย่างดีโอตัวนี้เนี่ยไอ้เมื่อวันที่บ้านเนี่ยไอ้ดรอปาร์ดูเลยอยู่ได้ป่ะไหมไอ้ดรอปาร์ดูอยู่ไหมเยอะบีทีนั้นกูไอ้ยังสละมาทำเนาะอย่างตัวนี้นะเราสละมาทำไหมไอ้ดรอปาร์ดูเยอะบีโลจินะอย่างดีอย่างโลจินที่มาเช็คละพออย่างว่าพี่อังตัวบีเนาะถ้าโอ้สนุทีนั้นกูมาคุยสละชินะเนี่ยเลยเชียบยังดีได้พี่ว่าดีนักขู่มาตอนดีอปอตะคู่เนี่ยเอาตะคู่อย่างป้องดีนักขู่ตะคู่ได้ป้องเนี่ยดันนักขู่อ่ะกูอ่ะนักขู่เพียนน่ะอะเราป้องเนี่ยป้องเนี่ยโดยตัวก็เลยเชฟแบลนดาดูยุ้ยมั้ยเชฟแบลนดาดูยุ้ยพี่เนาะกูป้องเนี่ยโดยมาอป้องลักษณะป้องเนี่ยเนาะเชฟแบลนดาดูมาอป้องลักษณะเพียนเนาะไอ้อป้องลักษณะเพียนได้มาพี่บรดูสวยชะล่ะอ๋อนักขู่อ่ะตะคู่ได้ป้องตัวพี่คอนโทรล0ยิงเว้นไหนเปลี่ยนพอเลยมั้ยเนาะสละดูนี่เนี่ยยุ้ยมั้ยยุ้ยพี่ดาดูกูโหลดขึ้นเนี่ยด้วยအရင်ဆုံးဒီကောင်ကိုဂရုလောက်ထားလိုက်ပါဒီကျဲလေးကို control G ဆိုဂရုလောက်လိုက်ဒါပန်အိုးလေးကဂရုပုံပါလေနော်ပန်အိုးလေးနဲ့အဝင်ကြီးပါနောက်ကိုဆက်လက်မှတ်လိုက်မယ်ဆက်မှတ်ပြီးဒီပုံမှာဗဟိုပြုတ်ကျင်တွေ့ဒီပုံမှာတစ်ချက်ဗဟိုပြုတ်လိုက်မယ်ဗဟိုပြုတ်ပြီနော်ပိုဒီကောင်သွားဝင်ရင်လားညနေဒီဘက်ကနေဦးဇနုအလဲကိုညှိပြလိုက်မယ်အဲဒါဆိုအလဲလေးနဲ့ကွက်တီညှိပြီးတော့အိုးလေးတစ်လုံးရအောင်နော်ဒီဟာကိုလည်းဦးဇနုဆက်လက်မှတ်လိုက်မယ် control G ဆိုတာကိုဂရုတစ်ခုဖွဲ့လိုက်ပါဒါလေးဆိုရင်ဒီဂရုဖွဲ့ထားလို့ရှင်သူကအတွဲလိုက်အတွဲလိုက်ပါနေမှာဒီဘောအစလုံးမြင်းလေးတစ်ခုထပ်ဆွဲမယ်။တန်ကယ်တူးလေးကိုယူမယ်။ယူတယ်ဒီဘောကမြင်းလေးမြင်းညောင်းလေးတစ်ချောင်းထပ်ဆွဲမယ်နော်။မြင်းလေးတစ်ခုထပ်ဆွဲလိုက်မယ်။ပန်းကိုအယိုးတန်လေးပေါ့နော်။မြင်းတစ်ခုဆွဲမယ်။ဒါလေးကိုရွှေ့ကျင်လို့ချင်းအဲရိုလေးနဲ့ကိုလိုချင်သလိုလေးတွေမှာရွှေ့လို့ရတယ်နော်။အဲရိုလေးနဲ့ရွှေ့လိုက်မယ်။ဒီဟာအယောင်ပြောင်းမယ်အစိမ်းအောင်ထည့်မယ်။ဒီဘက်ကတစ်ချက်ကလေးလား။ဒီဘက်ကနေပြောအစိမ်းလေးအစိမ်းအောင်လေးပေါ့နော်။အစိမ်းအောင်နည်းနည်းကြီးရင်လေးတစ်ခုထည့်လိုက်မယ်လား။အစိမ်းအောင်လေးဖြစ်အောင်နော်။ဒါပန်းအိုးလေးနဲ့အစိမ်းအောင်လေးဖြစ်သွားပြီ။ဟုတ်ပြီဥစဉ်တို့တခါစဝိုင်းအီလစ်2ကိုယူလိုက်မယ်အီလစ်2ကိုယူပြီးတော့မှအပေါ်ကနေစဝိုင်းတစ်ခုဝိုင်းလိုက်ပါမယ်ညီစေချင်းကီးဘုတ်ကနေပြီးတော့ပေါ်တာနဲ့ရှစ်ကိုဖြီးပြီးတော့မှစဝိုင်းတစ်ခုဝိုင်းလိုက်ပါတော့အဲ့ဒီမှာစဝိုင်းနဲ့ဝိုင်းလိုက်တဲ့ခါကိုလိုမျိုးလေးရအောင်နော်ပြုတ်လိုက်ပါစဝိုင်းနဲ့ဒီမှာတစ်ခုရအောင်အဲ့ဒါကိုထပ်ပွားမယ်မောင်းနဲ့ဖြီးလိုက်ပြီးတော့အော်တာနဲ့အောက်ကိုပွားမယ်အောက်ဘက်ကိုတန်းတန်းလေးဖြီးပါအောင်ရှစ်ကိုဖြီးပြီးအောက်ဘက်ကိုနည်းနည်းလေးပွားပြလိုက်မယ်ကိုလိုမျိုးလေးဖြီးပါနော်မောက်ကိုလှုပ်လိုက်ပါဒီနှစ်ခုကိုဆက်လက်မှတ်လိုက်မယ်ဆက်မှတ်ပြီဒီအတွင်းသားလေးကိုပဲယူမှာဒီအပေါ်နှစ်ခုကိုမလို့ချင်ဘူးဒီဘက်ကအဲ့ဒါဆိုတော့ shape blender တို့ကိုယူထားမယ် shape blender တို့ယူထားမယ်နော်ဒီမှာ shape blender တို့ယူတဲ့ခါမှာအလဲကိုပန်းရွက်တစ်ရွက်ကလေးကိုအယောင်နည်းနည်းလေးနုနုလေးယူပြီးတော့တစ်ချက်ကလေးမယ်ဒီနှစ်ခုပေါင်းပါပြီဒီအပေါ်နှစ်ခုမယူတော့မယူရတော့ order ကိုနှိမ့်တစ်ချက်ကလေးတစ်ခုပြောက်ပါရနော် order ကိုနှိမ့်တစ်ချက်ကလေးတစ်ခုပြောက်တော့တစ်ရွက်ကလေးတစ်ရွက်ရပါနော်တစ်ရွက်ကလေးဒါလေးကိုဆွဲဆွဲပြီးဒီပန်းအိုးလေးနဲ့ဒီမှာနီးစက်ရနေရာလေးမှာဒါလေးကိုဖိပြီးတော့ပန်းအိုးလေးနဲ့ဒီမှာကပ်ပေးလိုက်တကယ်ရနော်အော်တာဖီးဒါလေးကိုနော်အော်တာဖီးပြီးတော့ဒီဘက်ကလေးကိုဆွဲလိုက်တဲ့အခါမှာဒီဘက်မှာတရွက်ရအရွက်ကလေးနှစ်ရွက်ရအောင်နော်ဒီနှစ်ရွက်ကလေးကိုနည်းနည်းလေးထပ်ပြီးတော့စောင်းလာလေးပြူလာလေးလှုပ်ချင်တယ်ဒါကိုဆက်လက်မှန်ဆက်လက်မှန်လေးပေါ့ဒီဘက်မှာ transform ဆိုတာရှင်နော် transform တို့ကိုယူမယ်ပြီးတော့ဒါလေးကိုနည်းနည်းလေးဒီလိုလေးဆွဲပြလိုက်မယ်အဲဒါပန်းဦးလေးဒီလိုလေးဖြစ်သွားတဲ့အခါမှာကိုလိုချင်သူလေးပြန်ထားတယ်နော်ဒီဟာကိုလည်းအရင်ဆက်လက်မှန်လာဒီပန်းဦးလေးဒီပန်းရွက်တရွက်ကလေးကိုဆက်လက်မှန်transform tool လေးနဲ့ယူလိုက်ပြီးတော့ဒါလေးကိုလည်းနည်းနည်းလေးထပ်ပြီးတော့ပေါ်လေးကိုစောင်းပစ်လိုက်မယ်ဒီလိုလေးဖြစ်သွားပြီဒီပန်းအိုးလေးနဲ့ပန်းလေးနဲ့ဒီလိုကပ်ပစ်လိုက်မယ်နော်ဒါဆိုရင်သေးရွက်ကလေးရပြီပန်းမဲ့လို့တော့လေနော်ပန်းယူဖို့အတွက်ဦးဇင်းတို့ဒီဘက်ကနေလဲပြီးတော့6000ပေါက်ကလေးပေါ့နော် rectangle 2ကိုယူလိုက်မယ် rectangle 2ကိုယူပြီးရွေးရွေးတယ်ပေါ့ဒီမှာတစ်ချက်ကလေးလိုက်ပါခုလိုပေါက်ကလေးပေါ့နော်အဲ့ပေါက်ကလေးမှာကွတ်တိတိကျကျရိုက်ချင်လို့ဆိုဒီထက်မှာတန့်ရိုက်လဲပြန်လဲဦးဇင်းနှစ်လက်မှလို့ရိုက်လိုက်မယ်လျားလဲနှစ်လက်မှအနံလေးနှစ်လက်မှလုပ်လိုက်မယ်နော်ပန်းနှစ်လက်မှပန်းဝလေးလုပ်လိုက်မယ်ပန်းလေးလုပ်အောင်โอเคတော့ပန်းလေးရရင်နော်ဒီပန်းလေးကိုအယောင်ကပန်းဆိုတော့ပန်းလူရောင်လေးထည့်ပြလိုက်မယ်ဒီရောင်လေးထည့်ပြနော်ဒီပန်းလေးရပြီဒီမှာဒီပုံလေးဆက်လက်ဝင်တယ်ဒီပုံလေးကို effect ထည့်မယ် effect ထည့်ဖို့တည်းဥစဉ်တော့ effect ထည့်ဝင်မယ် effect ထည့်ဝင်ပြီနော် effect ထည့်ဝင်လိုက်ပြီးတော့ဟိုမှာ destroy and transform ဆိုတာရှင်နော်အဲ့ဒါတစ်ချက်တစ်ဘလုံးဝင်လိုက်မယ်ဒီမှာ uka and block ဆိုတာရှင်နော်တစ်ချက်ဝင်လိုက်ပါအဲ့ဒါမှနော်ဒီမှာကြည့်လိုက်ဒါလေးဥစဉ်တို့ preview မှာအမှန်ချစ်ပြလားမလို့အမှန်ချစ်ပြတော့ဒါလေးကိုဒီမှာလိုသလိုလေးဆွဲလို့ရတယ်ပန်းပုံလေးတွေမှာလိုသလိုဆွဲလို့ရတယ်အဲကိုလိုချင်တဲ့ပန်းလေးရဲ့ပဲပုံစံမျိုးလိုချင်တယ်ဒါလေးကြိုက်ပြီဆိုလို့ရှိရင် okay နေလားတော့ပန်းပုံလေးရအောင်နော်ကုလိုနိုးစေဒီဟာလေးကဒါက effect ဝင်နေတာဒါ object မဟုတ်သေးဘူးဒီမှာဒီပုံလေးရတယ် effect ဝင်တာနော်ဒီဟာလေး effect ဖြစ်တာအဲ့ဒီဟာလေးဥစဉ်တို့ object ပြောင်းမယ်ဆိုလို့ရှိရင်ပုံလေးရအဲ့ဒီ effect သွင်းရတဲ့ပုံလေး object ပြောင်းမယ်ဆိုရင် object ရဲ့ဝင်နော်object ရဲ့ဝင်လဲပြီးတော့အောက်မှာဆိုလို့ရှိရင်
အမ expand အပြရတဲ့ဆိုရှင်เนาะ expand အပြရတဲ့တစ်ချက်နေလိုက်ပါဒါဒီပန်းပေါ်ကဒါ effect မဟုတ်တော့ဘယ်နဲ့ object တစ်ခုပြောင်းသွားပါပြီနောက်ကစဝိုင်းလေးတစ်ခုဆွဲထက်ဆွဲမယ်ဒီ little နဲ့စဝိုင်းတွေမယ်ဒီစဝိုင်းလေးကိုညီအောင်ရှစ်ကလေးနဲ့ဖြည့်လိုက်မယ်တို့လို့ဆွဲလိုက်ပေါ့เนาะဆွဲလိုက်မယ်လွှတ်လိုက်မယ်ဒီထဲအဝါရောင်လေးထည့်လိုက်မယ်အဝါရောင်ထည့်မယ်ဒီစဝိုင်းနဲ့ဒီပန်းလေးတွေညှိမယ်ညှိပို့တော့နှစ်ခုစလုံးကိုဆက်လက်မယ်ဆက်လက်မလိုက်မယ်ဆက်လက်မပြီးဒီပန်းကိုဘိုးပြီးပေါ့ပန်းကိုတစ်ချက်ကလစ်လိုက်မယ်ကလေးဒီပန်းလေးကိုဒီအတွင်းလေးကိုဝင်ဖို့တယ်ဒီမှာအလိုင်းမှာညှိလိုက်အဲဒီမှာအလိုင်းလေးကိုညှိလိုက်တဲ့ခါမှာပန်းလေးတက်ဝင်သွားရေနော်ဝင်ပြီဒီနှစ်ခုကိုဆက်လက်မလိုက်မယ် control g ဆို group ဖွဲ့လိုက်မယ် group ဖွဲ့ပြီနော် group ဖွဲ့ပြီတဲ့ခါမှာဒီပန်းလေးကိုဒီပုံမှာဆွဲတင်လိုက်မယ်ဒါဆိုပန်းဦးနဲ့ပန်းလေးရောက်လာပန်းနဲ့ပန်းဆိုဒီပန်းဦးနဲ့ပန်းမှာဒီမှာတစ်ချက်ကြီးဒီပန်းလေးဒီပန်းအယိုးတန်ကအိုးရဲ့အပေါ်မှာပေါ်နေအဲ့ဒါလေးဦးဇုံပြန်ပြောင်းဖို့အတွက်ဒီဘက်ကလေးယာပန်းလေးကိုတစ်ချက်ဖွင့်လိုက်ပါမယ်လေးရပန်းနဲ့ပေါ့နော်အဲ့ဒါတစ်ချက်ဒီဘက်က4000လုံးလို့ချက်ကလက်မယ်ဒီမှာဦးစင်းတို့ဒီမှာ3နဲ့4ရတယ်အများကြီးပေါ်တယ်ဒါလေးကိုရွှေ့ပြီးတော့ဒီမှာဒီဘက်ပဲပြမယ်ဒီမှာအသုံးထားလေ4ရလေးအများကြီးပဲဒီပန်းဦးလေးကဒီပန်းအတန်လေးကဒီအပေါ်တော့အရွက်တွေအပေါ်မှာရောက်လိုက်လို့ရှိရင်ဒါဆိုအရွက်ကလေးတွေကကွဲသွားပြီပေါ့နော်ဒီပန်းဦးလေးပါသူ့ရဲ့အပေါ်ထပ်ပတင်းလိုက်မယ်ကုလိုမျိုးလေးအုပ်သွားပြီဒါဆိုဒီအရမလို့ရင်ဖြောက်လိုက်တော့ရပြီတကဒီအဘုတ်ကိုဦးဇင်းတို့ပြုပြင်မယ်အဘုတ်ကိုပြင်ပြီးတော့ဒီမှာအဘုတ်တူဆိုတာရှိတယ်နော်ဒီမှာအဘုတ်တူတစ်ချက်လိုက်မယ်အဘုတ်တူဒီစာရွက်ကိုဒီမှာကိုယ့်အောင်ကိုလိုချင်တဲ့အနေထားဒီမှာဒီအနေထားလိုချင်ဒီမှာဒီအနေထားဒီစာရွက်ကိုဒီမှာလိုချင်တဲ့အရွက်အနေထားလေးပေါ့နော်ဒီမှာပြောင်းလဲလို့ရတယ်ကိုထားချင်တဲ့အထားဒီအပေါ်မှာလဲဒီမှာကြိုက်တဲ့အရွယ်စားကိုယူလို့ရတယ်ဦးဇင်း A4 လိုချင်ဒီမှာ A4 ကိုယူလိုက်ပေါ့နော် A4 လိုချင် A4 ဒီမှာနောက်တစ်ခါလက်တာလိုချင်လက်တာစားယူလိုက်ပေါ့နော်ပြီးဒီမှာအထောင်လဲလဲဒီမှာယူလို့ရတယ်နော်ဒီမှာအထောင်လဲအထောင်ကိုလိုချင်တဲ့အနေထားယူလိုက်ပါဦးဇင်းဒီမှာအလဲလေးပဲယူလိုက်မယ်နော်ယူပြီးလို့ရှင်ဦးဇင်းတို့ select 2ကိုပဲပြန်ယူလိုက်ပါမယ်ဒီမှာဒါဆိုရင်စာရွက်တွေကိုခုလိုပြန်ပြီးတော့ပြင်လို့လည်းရပါတယ် slider တွေနဲ့ပြုရှင်ဒီလေသင်ခန်းစာကိုတော့ဒီမှာပဲနားလိုက်ပါမယ်နောက်လေ့ကျမှာပဲဦးဇင်းသင်ခန်းစာအစ်တစ်ခုကိုထပ်ပြီးတော့တင်ပြပါမယ်